ยายจ๋าบ่ပြောထားတဲ့သုံးကားလောက်ထဲကတကားပေါ့နော်ဒီဟာရင်ရိုက်ဖြစ်တယ်ပေါ့ဟာအရင်ပြောပါတယ်ကိုအားကြခဲ့ရတယ်ကိုအားပေးခဲ့ရတယ်တကယ်ဟိုပါပေါ့ဟိုစီနီယာကြီးပေါ့နော်လူပညာရှင်ကြီးနဲ့အခုလိုမျိုးတွေ့ပြီးတော့ရိုက်ရတာပြောတာအရင်ပြောပါဟုတ်ကဲ့ကိုဆိုသူပထမဆုံးပြရိုက်တဲ့ကမှာတူတူတေယုတ်ဆောင်ခွင့်ရတယ်တူတူလက်တွဲခွင့်ရတယ်ပြောတာပေါ့နော်အမှတ်တရဖြစ်တာပေါ
아, 마로 끼기도 해야 인데마. 아, 이동하러 끼기에 등해지니야 봐. 나 거기 뒤에 뒤에무 수산하는 소리야. 수산하자. 뒤에 아빠 엄피다. 어, 엄마 용수이에 님마 안녕. 고태권에님만이야바요인제이에님마게도니다고루고소도저런요셰로가바바마오도사비르미에겐요셰디요셰마저노네아두루루에비로샤이코야라저노네네야오교레교레와나와나레저노고지야니브라저노피냐리레아야이야베도저노교네타바레그로이가리야저노보야바디야가리쳬바바아야올레교스쳬야가오도루아야레시도자라니레예코바케도카 아ล้วจริงๆเลยว่ะอ่ะด้วยนี่ก็เอาไอ้หนูดีๆเนี่ยပြောနေနေချိန်မှာကိုကိုဘောင်ကြီးကလည်းရှိတော့ဟဲ့ကိုဘောင်ကြီးပါထည့်ရိုက်မယ်ဆိုတော့ကိုဘောင်ကြီးကိုကိုကမ်းလိုက်တာဗောနော်ကိုဘောင်ကလည်းကိုတပင်ကားတွေသူရိုက်ဖို့အတွက်ညင်းခဲ့ပါလေကိုနဲ့ကြတော့ကိုချစ်ပြီးတော့ခင်ပြီးတော့ရိုက်ဖြစ်တာပါဒီကတော့ကျွန်တော်เนี่ยကိုစိုးသူเนี่ยဟိုဖြစ်ကြတဲ့ပြဿနာကြီးရှားတယ်မှာကိတ်က
ဒီကနေ့ကျွန်တော်တို့ပြည်သူ့ရဲ့ဦးလေးတော်မျိုးယုံကြည်စိတ်ချရတဲ့မန်နေဂျာပေါ့ဟိုကိုယ်မြေပိုင်ရှင်ရဲ့မန်နေဂျာပေါ့ဟိုဦးဝင်းမင်းကဒီကနေ့ကဆွေမကင်းမျိုးကင်းမင်းမြို့မပင်ပုံစံမျိုးပေါ့အဲ့ဒါပေါ့အဲ့ဒီအခါပေါ့ဒီဆောင် ဟုတ်တယ်ပါလားပေါ့နော်ကလောမှာတွေ့ကြပါပါလို့တောင်ကြီးကလောပေါ့ပြည်သူတွေလည်းအားပေးပါဦး